အားလုံးပဲမင်္ဂလာညညနေပါဒီကနေ့မှာတော့ဇာယေးဆရာတာဝန်လိုက်ရေးသားထားတဲ့ဥခင်ညွန့်တို့မဟုတ်ရက်ဆက်မှုအပေါင်းတရဘူးစောင်းခဲ့သူစာအုပ်ထဲကအခန်းလေးဖြစ်တဲ့ထီတော်မူဖနတ်တော်တိုက်ကိုရံတော်တမှုကလေးဘဝဆိုတဲ့အခန်းလေးကိုမိတ်ဆွေတို့တို့ဖတ်ပြတိဆက်ပေးမှာဖြစ်ပါတယ်ဥခင်ညွန့်ဒီစေထောက်လန်းရေးညွှန်ကြားရေးမှုဖြစ်ပြီးနောက်များမကြာမီ၎င်းတို့အခေါ်အဖေကြီးဦးနေဝင်းဒုစင်ကဘုန်နေဝင်းသည်မဆလပါတီဥက္ကဋ္ဌတာဝန်ယူထားသည်1986ခုနှစ်အေပီလတွင်လန်ဒန်မြို့ကရောင်းဝဲစေယုံ၌တပတ်ကျော်ခန့်စေယုံတက်နေစဉ်တွင်စေယုံရှိဦးနေဝင်း၏အခန်းနှင့်တမီးကြီးဒေါက်တာခင်စန္ဒဝင်း၏အခန်းပေါက်နှစ်ခုအနီးတွင်ညာလုံးပေါက်ကိုရံတော်ဓမ္မုကလေးဖြစ်အပေါက်ဆောင်ခဲ့ရတယ်။ထိုစဉ်ကဦးနေဝင်းဘုံအာနာရှင်ဝါကလည်းအမခံပြီ။လန္ဒန်မြို့သို့စေကူသာယံလာစဉ်ကရှေးမြမမင်းများခေတ်ကမင်းတရားကြီးထွက်တော်မူတဲ့ကဲ့သို့ဦးနေဝင်းဆွေမျိုးသားချင်းများဖြင့်ခြေသေးလက်သေးညက်အနှိမ့်သေးထမင်းချက်သပွဲတို့အပေါက်ဆောင်နေတောက်တူမေရခိုင်းရန်ခေါ်ဆောင်လာသောအရာရှိအရာခံများအပါအဝင်အဖွဲ့ဝင်ပေါင်း44ဦးပါရှိခဲ့တယ်အင်္ဂလန်ပြည်တွင်ပြည်သည့်နိုင်ငံအကြီးအကဲကိုယ်စားလှယ်မှလက်နက်ကင်ဆောင်ခွင့်မရှိဘဲအဖွဲ့နှင့်ပါလာသောလက်နက်များကိုလေစိတ်လုံခြုံရေးဌာနတွင်အနှံထားခဲ့ရပါသည်ထို့တော်လည်းပုံမှုကြီးခင်ညွန့်သည်ပြည်စတို့တနက်တလက်ကိုပေပက်ကိုအင်ကြီးအောက်တွင်ခိုးဝှက်တည်ဆောင်လာပြီးညဆောင်တာဝန်ကိုယူရလေဒေါက်တာခင်စန္ဒဝင်းနေဖြင့်လဲပါကင်ဤခန်းပင်းနာတွင်တယောက်ဤတည်တံခန်းငါပြီးအချိန်ပြည့်သူနာပြုတာဝန်ကိုယူခဲ့ရလေသူမဤခင်ဝင်းဦးအေးဇော်ဝင်းယခုနဝရချမ်းသာကုမ္ပဏီဥက္ကဋ္ဌအနေဖြင့်သားသုံးယောက်အေနေဝင်းကျော်နေဝင်းဆွေနေဝင်းတို့ကိုထိကြောက်ရန်လန်ဒန်မြို့ဝင်းဘူဒန်လမ်းရှိမြမစစ်တမ်းရုံးဧကရာတွင်နေရပြီးဦးနေဝင်းနှင့်အပြင်းပြင်းဖေးရရန်လိုက်ပါလာသောကာကွယ်ရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးသူရကျော်ထင်တရားသူကြီးအဖွဲ့ဝင်ဦးလေးမောင်နှင့်တမတော်ဒေါက်တာကျော်ဝင်းတို့အုပ်စုသည်ဦးနေဝင်းခန့်နှင့်ခလန်လန်ခိုက်တရားကျော်ခန့်ကွာတွင်2010ချိုးရှိစေယုံတောင်ကမ်းများငှားရမ်းပြီးနေထိုင်ကြရသည်ပုခင်ညွန့်ဒီအစိုးပါရများအတွင်းဧကရာတို့မနက်9နာရီပြန်လဲရောက်ရှိလာပြီးမနက်စာစားတော့ပြီးတဲ့နဲ့အပေါ်ထက်သူတက်အိတ်လေးရှိတယ်စားတော့ခန်းတွင်တခြားလူများနဲ့စကားပြောလေးပြောတာမရှိပဲတခြားလူများပြောဆိုနေသူကသာနားဆွင့်ပြီးမသိအောင်ကဲခတ်မှတ်သားလေးရှိတယ်ဦးနေဝင်းအဖွဲ့တွင်တမီးကြီးဒေါက်တာခင်စန္ဒဝင်းနဲ့မိရွေးတော်တော်နေကြီးမြင့်တို့မတည့်သည့်ကိစ္စအိမ်တော်မစစ်သားများနဲ့ထောက်လန်းရေးများမတည့်သည့်ကိစ္စစသည်များဖြင့်ရှုပ်ထွေးနေတတ်သည်တန်ယုံဧကေဟာတို့ခရီးရောက်မဆိုင်မှာပင်ဦးနေဝင်းတပတ်ခင်စန္ဒဝင်းခင်မွေးဦးအေးဇော်ဝင်းကလေကားပေါ်မှဆင်းလာတော့တော်နေကြီးမြင့်ကိုလှမ်းကြည့်၍မကြတကြတန်ယုံဝန်ထမ်းများခမများတို့တန်ယုံကလူတွေဒီတော့ကောင်းမကြီးကိုဘာမှကူညီလုပ်ပေးမနေကြနဲ့တို့ကဲ့သို့အမိန်ပေး၍ထွက်သွားရာတန်ယုံဝန်ထမ်းများအတော်ကြောချမ်းသွားကြသည်ဦးနေဝင်း၏ကျင်းရတော်ဒေါ်နေနေမြတ်သည်ပိုင်ရှင်မကြီးသောစိတ်မကြီးပမာတန်ယုံဧကရာ၌မိဖို့ကြောင့်နေတွင်တမိတော်ရှိနေသည်ဖြင့်ဝန်၍မရဧကန်းဆောင်တွင်လည်းဖျိုက်ဖော်များရှိနေ၍ထိုင်မရဖြစ်ကစစ်တမ်းမှုအိမ်ပြေးလိုက်စာကြည့်တိုက်ပြေးလိုက်တောင်ပြေးမြောက်ပြေးဘဝနဲ့လူအခွင့်ရေးဆုံချုံခဲ့ရတယ်ကိုနေဝင်းပြင်စမမြောက်ဇနီးဒေါ်နေနေမြင့်ကို1942ခုနှစ်ဒီဇင်ဘာလ8ရက်နေ့တွင်ရန်ကုန်မြို့ကမာရွတ်မြို့တွင်ဒုက္ခလန်းနေအဖအဦးလာပြီအမိဒေါ်အေးမြင့်တို့မှဖွားမြင်ခဲ့တယ်ဒေါ်ရင်လွတ်ပညာသင်ကျောင်းတွင်1945ခုနှစ်မှစတင်ပညာသင်ကြားခဲ့သည်1949ခုနှစ်တွင်
ကမ္ဘာရေကြမူလာတန်းကြောင်းထောင်ကိုရာငါးစက်တည်းတွင်ကြာအင်္ဂလိပ်ထက်တန်းကြောင်းတို့တွင်ပညာဆက်လက်သင်ကြားခဲ့ပြီးထောင်ကိုရာငါးစက်ချောက်ခုနှစ်၌တက္ကသိုလ်ဝန်ထမ်းဆောင်ရွက်အောင်မြင်ခဲ့သည်ထောင်ကိုရာငါးစက်ချောက်ငါးစက်ခုပညာသင်နှစ်တွင်ရန်ကုန်တက္ကသိုလ်နှင့်ပေါင်းစည်းထားသည့်ထီတန်းကောလီတို့တက်ရောက်ခဲ့သည်ထီတန်းကောလီမှဥပဇာပထမနှင့်အောင်မြင်ပြီးရန်ကုန်တက္ကသိုလ်သို့
Jane, Nangay de Bambada Yam Yap here, Waze away Yashi Kitty. Yango Nagaduma, Waze away Yashi be now. Tongo are chosen to cook at me. Now dine the mine, Nangay de Bantana dream. Nibia here, Sadi and Mutangere. Tona, Yango Nagadu, Tongi go little dream. Nibia, let our Griga up here. Assistant Darwin, Tansangere. To my Siama, the mind Baboka, Udin O. Now Nangajay doing ye, Tongo at the Seshe, Tongo are good a little pity. Tona, Tongo Yagunase Dongune, Avila lay in a dream, only win a letter kitty. Tony Mabe, Maha Wizard and Seller Dayo Kebi, Yama Lulay Juban with the mind, Tongshi Ashisanga, Tongshi Aguzanga Gonzipi, Maha Wizard where you jangle, Dinwinga ya. ทองกุยากุณะเสงากุณะတွင်มหาวิสาทมัยบวยကိုยาရှိခဲ့တယ်ထို့နောက်ทองกุยากุณะเสရှိခုနှစ်တွင်ရန်ကုန်တက္ကသိုလ်သမိုင်းဌာနသူရိဒနာညွန်ကြရေးမှုทองกุยากุณะเสတွင်တက္ကသိုလ်များသမိုင်းသူရိဒနာဌာနညွန်ကြရေးမှုဖြင့်တာဝန်ထမ်းဆောင်ခဲ့တယ်ทองกุยากุณะเสကိုတွင်တက္ကသိုလ်များသမိုင်းသူရိဒနာဦးစီးဌာနသို့အစင်းမြင့်ခဲ့၍ ညရဲ့မှုအချုပ်ဖြစ်လာခဲ့တယ်။မြမသမိုင်းအဖွဲ့အချင်းပြည့်အဖွဲ့ဝင်ဖြစ်2001မှာ2008ထိတာဝန်ထမ်းဆောင်၍အငြိမ်းစားယူခဲ့တယ်။ဗမုကြီးခင်ညွန့်သည်တမတော်ထောက်လှမ်းရေးညွန့်ကြရေးမှုဖြစ်နေတော်လဲမြည်သည့်ဩဇာပါဝါမှမရှိဘဲကြားလဲကြောက်ရကြားချီလဲကြောက်ရဆိုသလိုတမိတော်လဲကြောက်ရဦးနေဝင်းလဲကြောက်ရဦးနေဝင်းဤသမင်းကျအရာခံဘူရာကျူးကိုလဲ ကြောင်းနေရသူဖြစ်တယ်ထို့ကြောင့်သူလက်အောက်ငယ်သားများကအလကားဘွားကွာလို့ကိုရာတင်းတုတ်ခံခဲ့ရတယ်မန္တကယ်ပင်ဘုခင်ညွန့်သည်ဦးနေဝင်းဤသမီးတော်ခင်ဇာနာဝင်းအားအလွင်ကြောက်ရပုံကိုဝေးရောက်တန်တမန်တူဦးရေးသားတော်ပြည်သူတက်မတော်တန်ရှင်းရေးနဲ့အာနာလွဲသုံးသားသူများ၏အတွင်ဤအဖြစ်မှန်များစာအုပ်စာမျက်နှာ49ခုနိုင်အောက်ပါတိုင်းရေးသားဖော်ပြထားတယ် 1985年，华西丹有名是，尼玛斯丹有内容的，有亚洲那尼亚历史性，阿达历史案例哦，都亚干布米亚古是有嘛，三位不是个呀，都亚干布苏王个，不他妈的，都亚干布苏米个，都的亚弟弟亚西个月，布苏王啊，美利坚比上都多了高，都的亚亚多。 ဘုဆိုးမြအောင်ပြည်ဒီနိုင်ငံတို့၎င်းအသည့်ဒီနေရာချထားပြီးဖြစ်ခဲ့တယ်ဘုဆိုးအောင်ဤဇနီးဒေါ်နနေအောင်သည်အမတ်နှင့်ဆေဆေးယုံမှသူနာပြုဆီယမဖြစ်၍၎င်းဆေးယုံမှဘီရဲ့နှင့်တာဖွားဆီယဝင်းဘုံမူဒေါက်တာခင်ဆန္ဒဝင်းလာအောင်တွင်တာဝန်ထမ်းဆောင်ရသည်ဖြစ်ဘုဆိုးအောင်အားလည်းဒေါက်တာခင်ဆန္ဒဝင်းကတည်ကျွမ်းလျက်ရှိနေတယ်တနေ့တွင် ဦးနေဝင်းရဲ့တမိများငပလီမပြန်တွင်ပူဆိုးအောင်တို့အဖွဲ့ကလုံချုံရေးတာဝန်ရမင်္ဂလာတော်လေးစိတ်တွင်တာဝန်ကြခဲ့တယ်ထို့ကားဦးနေဝင်းနဲ့ဇန်နာဝင်းနောက်မှာကိုရန်တော်ဓမ္မထီတော်မူကြီးဘုံမူကြီးခင်ညွန့်လည်းအနီးကလိုက်ပါလာခဲ့ရလေတယ်လေစိတ်အေကန်ဝင်လန်းတွင်ဒေါက်တာခင်ဇန်နာဝင်းကပူဆိုးအောင်အတွေ့မြင်သွားပြီးကိုဆိုးအောင်တို့လန်ဟန်ဘယ်တော့သွားမလဲဟု အော်ရေနှုတ်ဆက်သွားခဲ့တယ်ထို့စကားကိုထီတော်မူဘုံမူကြီးခင်ညွန့်ကကြားသွားရာနောက်တစ်နေ့တွင်ဘုဆိုးအောင်အား၎င်းကခမရဝါရှင်တန်မဟုတ်တော့ဘူးလန်ဒန်ပဲသွားတော့ဒေါ်ဆန္ဒဝင်းတို့လန်ဒန်ရောက်လို့ခမရကိုမတွေ့ရရင်ကြုတ်အလုပ်ပြုတ်လိမ့်မယ်ဟုပြောပြီးပြောင်းရွှေ့အမိန့်ကိုပြန်ပြင်လိုက်တယ်ဘုဆိုးအောင်ကကျွန်တော်ကကျွန်တော်တို့မိသားစုဂျမငင်ဂျင်တော့ဒေါ်ဆန္ဒနဲ့တွေ့ပြီး
lần này cô bé đó đua mà lấy nó sợ cái anh ấy biết đâu nào bây giờ, cho nó lúc này nhà này lúc à thì bảo đua nào bây giờ, mấy cái mà bớt sang bổ sung này này tính nào là vậy, xem đến mà lấy bà bố mà mới bảo bố hu, cha lấy giáo y, cha chỉ lấy giáo y bố mẹ cô nhìn nhiều biểu số cái bố bà đi, hôm nay với mẹ mua này đi, bà đi anh ấy xin xin này ở đây, bố kinh nghiệm cái đó, nhà này lâu nhà này lâu đã đó. Yà xì dù mía chào. Tôi ưu chinh đi yào chinh. Nên nà sông chông mù mía đá mạc gà. À phùa dì, lâu ngán thà nà mạ xà. Thật thái nè bì lông, sông chông nè nà mù mía, à mía ô mía xì gà lì. Tà đà gà hà bìn, ưu nè vinh gà. Bà hô tù lì tà nà tên jì sù là, xì đông bè lá hù bèo yông phì. Vinh jì, bò mù jì mong chù gà nào đù nè đùi. À tên jì à, phía tên lại bì phía tì. Thô đù, tà mạng gò lì gò. Ông này vẫn đòi yêu lì lại yên, lần đầu phát hiện chỉ đó sao yong cô. Thì sau ông chỉ gặp ba lẻ qua hồ mì lại yong phe, à sau ba sau ông cô, à đêm muộn mà bị, sáng đêm nhà đất sen lê bay yên, ta xuống đi đâu, ông chỉ cho mông mông ngã, ba yêu chơi phe mì miếng gì cô, nhà mà mì yêu về, lâu ngang cô chơi chơi gì bị lại đòi đấy, thì mà bên, sẽ anh ấy sinh nhật hồi đi, như này yên, suy nghĩ yên. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Thì mọi người sẽ lấy chuyện mình ở bên mà xin anh vào đó mình nhỉ. Hey, dễ vũ bảo đá mà bảo đá nám lệ vũ. Dễ bảo đá bên mình nhìn này, hủ đông, sẽ ảnh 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 dấu mẹ ý. Tất lãn hoa, lối mà thì yếu xa mẹ mà nám nhạc chọc. Số số bí bí đô đám ý bố quán này. Hãy mong đủ thế này, tất số xí khí ảnh ảnh phía bảo đấy. Mà dễ dễ bố khen nhuận đi. Nhưng mà đâm rồi đuyên, làm dễ về mỗi khóa là đồ, cái lý kết đồ, sẽ dễ nhìn đuyên, ổ giam nhạc bảo bảo mà, chồng đi lạ đi. Sao bị bố tư ra gà lê, bà chết đi chìa bảo mô bảo mà, phía nhìn đi. Thằng cô yà xế dễ đông ngôn đi nại. Đâm rồi, chế lý nhìn dì đề nè, thảo lãnh hết đêm nhà, dì chế quay bìa kê chá đi. Tụi đi à bố chô chì, thuyên yì đồ ưu sao nè, chỉ lên đây mà, ở đây cái đó là trong thu khăn nhà đấy. Sẽ thảo luận em mua, bố mua cho điều miễn mang gì đó. À, phải tham gia alo, tham gia đầu gia, lâu bây giờ đủ biểu khai nhà đấy. Thảo luận như trong mà, bị bia xe anh ấy, thằng mình chụp nhà bên, chăn đàm ở bên, thảo luận như hồ đêm nhà, chú bên khâu chú ngô bên mà chăn ao, nay nay khăn cái nhà đấy. Thôi chính đuôi, chỉ lên đây đam hậu. Thảo luận như là mà mì đó sẽ đạt được. Lưu biểu lưu nhạc nạp dưới. Thí đeo mô, phần nạ đồ đại. Ê nhì khọ, dì huế, ê xuê. Là phải yếp hồ, ở bao sông kỳ xa yếm nhạc đuôn là chuẩn chân đi. Cô yếp hạ sĩ, lâu vừa đi yếm nhạc của ta. Thánh yếp khai bụ đó. Đủ đi hạ bố mô chí khen nhu à. Bố cháu tình xuê nê. Bố cháu chí đủ ra cháu thê nô yì, thao khăn chạp yếp. Là phải chí ưu nê huyên à. Sẽ thảo lãng yê, nguyên gia yê mù yá rưu gô, dễ dàng yô yô bì lại đi. Thông thông mong mong sẽ đá ưu lý yô xì đô, bố mù chô tình ưu gà mù. Tùy nê yá nê, tù hà nà gô lù rô mì hù yông dì kê gà, thông năng sẽ lê nê thị chá yán, mê thô kê đô, ưu nê huyên nê phiên. Tạm đô thảo lãng yê, nguyên gia yê mù nê yá gô, tò đàn lù gô bì yà mà xin dà bê, yông dì sẽ chá yê, khá yá lô, sẽ yá đô mì. Làm sao đại lý của bị cái gì mà mất sản là vậy? Thảo luận em mua, bố chỉ ông cho miếng nồi, mà ông miếng đó, anh nghe nó lúc giờ mua cũ, tuy là này đó, các cô ấy vẫn chỉ này, tuy là vẫn chỉ cho, bố cho đưa ra cho thằng nào đấy, tu sửa đại mua qua cả bên, tu tuy miếng cái gì đó, sửa đại mua, bố mua cho tiền suy nghĩ, cô ấy giả sử đi đi nhảy nhảy, mấy cái này đâu, đi đi mua mua, lúc gì miếng xin này, lúc này thì mới xí ông. Phải ngon cho phì, lâu xong bí đạt đó. Phì ngay lý đạt đuôn đuôn này, bố chí khinh nguyên à, ta bố chán đi gây đi mà ạc mạng mình phía bỏ đi. Bố chó khinh nguyên đi, nãy ngay yế yì chín này, thâu lãng yế yì đuôn đuôn này, kà bà nếm yà mạ gà lý dạ yà lọ, thâm yà đuôn mà hô đô lê, bố nê vinh phù, khá yà lâu xì yà đoà, thá yà nê, tù hàm yế nàng yô đề bì, mà nàng vinh mẹ đu hù yuê, xem mùi nê dinh dinh, tạc hiệu bông dinh, chuẩn đa bì đông mùi biển,
ကိုနေဝင်းကနေရာပေးခဲ့တယ်သူကြောင့်များကြောင့်လေရခင်စစ်ထောက်လမ်းရေညွှန်ကြားရေးမှုများကဲ့သို့မဟုတ်ဘဲပုခင်းညွန့်သည်နိုင်ငံရေးချနိုင်ကိုနေဝင်းစီသည်မာစီရီကားရှည်တွင်အစီကံနှင့်ကလေးတွေများတို့သာပြုလုပ်ထားတဲ့ခောက်ရွေခင်းရသောခောက်ကလေးထိုင်လေးနှင့်ကိုနေဝင်းသမီးတို့များခရီးထွက်တိုင်းမျက်နှာချင်းဆိုင်ပုံမုံကလေးထိုင်ကလိုက်ခဲ့ရရှာသည်လမ်းနာမျိုး၌ ဦးနေဝင်းမိတ်ဆွေလက်ဇနာမင်းသမီးဒုတိယမြောက်အလေးသဖက်ဘီယင်မာကြီးညီမဝန်းခွဲထံသို့သာဖဏိယောက်တွားရောက်တွေ့ဆုံနှုတ်ဆက်စဉ်ပုခင်းညွန့်သည်အဆိုပါခောက်ကလေးထိုင်လေးပေါ်တွင်ဒေါက်တာခင်ဇနာဝင်းနှင့်မျက်နှာချင်းဆိုင်ဒူးချင်းဆိုင်ထိုင်၍တွားကြသည်ကိုပြည်ပနိုင်ငံတို့စာနယ်ဇင်းများ၌တရင်တပုံဖြစ်တွေ့မြင်လိုက်ရပါသည်သို့သောလူဘဝကံစားတာသည် စံကျေလွန်လာပြီတဲ့ကိုနေဝင်းဤထီတော်မူဖနတ်တော်တိုက်ကိုရန်တော်တမှုကလေးတွင်1987ခုနှစ်ရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံကြီးတွင်တံပြန်အဖြတ်မှောက်ပေါင်းစုံလုပ်ပြကအဖေကြီးဦးနေဝင်းယုံကြည်မှုကိုတက်ဆင့်ရရှိခဲ့ပြန်လေတဲ့ဤသို့ဖြင့်ဒီမိုကရေစီတော်လှန်ရေးကြီးဟာလက်နက်အောက်ကိုဖြင့်စစ်စစ်ညက်ချေမုန်းကတက်လာသော နဝဒခေတ်တွင်လည်းအတွင်းရေးမှုတရာတို့ဖြင့်သူ့ဘဝသည်ခရီးပါဖနစီရွှေတိဆောင်ပေါ်မှာရွှေရောင်တောက်ပလာခဲ့ပြန်လေတဲ့အခန်းက၈လေးလုံးဒီမိုကရေစီအရေးတော်ပုံကာလ၌အဖြတ်အမှောက်လုပ်ခဲ့ပုံဟုတ်ကဲ့နောက်ရမှာအခန်းကကိုဆက်လက်ဖော်ပြပေးပါမယ်အသေးတင်နိုင်သည့်ရှိလို့ရအောင်လို့တော့ကျွန်တော်ရဲ့ channel လေးကိုsubscribe နှိပ်ပြီးဘေးနားကနိုတီဖိကေးဘယ်လ်ကိုလည်းနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ